Alumni Minglava, Alungo, Piat King, Yamau Dogani Pianli Piro Chuzu Bare, Alumni Kuluni Yama, Kamone, Niatima, Piaik Chizuro, Kayunaro Rine, Jippa Pitari Niyama, Alumni Pianli Sundrigu Yara, Chizuro, Tue Chimane, Piat King Hajamaru Pomateku, Kamiate, Piapete, a two the pin jama. จมัยดีอเนตตงเซอตวินมาพยาทခင်อลุลุขึ้นได้อย่างริกูเปลี่ยนเลยยีตั่วပြီးတော့เจซุတော့ชิมွန်းเนี่ยအခါพยาทခင်ဟာจมารို့ပေါ်ဘယ်လောက်ထိတောင်ကောင်းမြတ်တဲ့ဖျားလဲဆိုတာจมပို့ပြီးတော့မြင်တွေ့လာရတယ်တစ်နှစ်ထက်တစ်နှစ်จมารို့ကိုမတူတဲ့ကောင်းကြီးမင်္ဂလာတွေနဲ့ပတ်ရစ်ပေးတယ်တကယ်ပါจมารို့အရင်နေ့တွေအရင်ဘဝတွေတုန်းကจมารို့အသက်ရှင်ခဲ့တဲ့အရာတွေနဲ့အခုကာလမှာအရန်ကိုကွာခြားသွားခဲ
hobu. Pia would tea at Wajam, Jamaru Bawa. Tenet net, teneha, po po biro tu chala, pite. Winnie yama Jamaru tenet and him, but to win it tu chalare. Jama yeshu yala pide kama, Jama winnie yama, miaji a young lady picare. Jama winnie yama, pia would po biro, ti juan layare. Pia would jama sabiro, ti ti chine, a kune suine. Jama ti juan jinga, young guado abi pite. Nitima, nea dima, Piaga, Pubitu with tea lily, Winnie Yama Jamaya Tatama, to a county mingalari lake hands Iali live, to a nogo bado jama pubido tea lare, deep in jama, pete chenny lejama da dama, but to rob pite. Biro Jamaru Winnie Yada Magaba, Jamaru say by Sayamale, young lady, Nyai Jama Puama Picare, the knitted him but to win it, say by Sayama, Pubi Jinjam who repilare. တနေ့နဲ့တနေ့မတူဘဲနဲ့အသည့်ပညာတွေကျွဲဝလာတယ်လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့နားလည်မှုတွေကျွမ်းကျင်မှုတွေဖျားခင်ကျမတို့ကိုတုံ့ပြန်ပေးတယ်ဖျားရဲ့အလိုတော်တွေကိုပို့ပြီးတော့ပိုင်းခြားပြီးတော့သိနားလေတာတယ်ဒါရင်သမကဘူးခန္ဓာပိုင်းဆိုင်ရာမှာလဲကျမတို့ဟာတိုးတက်လာတယ်ဟုတ်လားကျမတို့ငငယ်တုန်းကနေအခုအရွယ်နဲ့တေးချပေါ့မတူတော့ဘူးဖြစ်တယ်ပို့ပြီးတော့အင်အားတွေကြီးလာတယ်ကိ
ကျမတို့ဘက်မှာတဖက်မှာလေးပဲအများကြီးအကျိုးရှိတဲ့အရာတွေများစွာပိုင်ဆိုင်ခွင့်ရတယ်ဟာလေလုယာဒါကြောင့်နှစ်တိုင်းနှစ်တိုင်းမှာဖခင်ယေရှုတော်ကိုကျမတို့ဟာထူးချီးမွမ်းဖို့ရန်အတွက်လိုအပ်တယ်ကျမဒီအရာကိုဘာကြောင့်မလို့ပြောနေသလဲဆိုတော့ကျမတို့ကိုဖခင်ဟာတိုးတက်စေချင်တယ်အာမင်ကျမဟာလူတွေကို ထင်းကြောင်းနဲ့ကြည့်ရှုရဲတွန်တင်ဆုံးမတဲ့မင်းနစ်ထရီထဲမှာကျမလှုပ်ဆောင်နေတာဖြစ်တဲ့အတွက်ဖခင်ရဲ့အလိုတော်ထဲမှာသွားလာဖို့ရန်အတွက်လူတွေကိုကြည့်ရှုပြုစုတဲ့မင်းနစ်ထရီထဲမှာကျမလှုပ်ဆောင်နေအခါမှာတစ်ခါတလေမှာကျမတို့ကသူများပြောင်းလဲဖို့ရန်အတွက်အယံမေစိတ်အားကြီးပေးတတ်ကြတယ်တစ်ဖက်ကနေကြည့်ရင်တော့ကောင်းတဲ့အရာဖြစ်ပါတယ် သူများတွေကိုတိုးတက်စေခြင်းနဲ့ဖခင်နဲ့ပို့ပြီးတော့ယဉ်နေစေခြင်းနဲ့ဖခင်အတွက်ပို့ပြီးတော့အသက်ရှင်စေခြင်းနဲ့ဒါသိကောင်းတဲ့အရာပါဒါပေမဲ့တစ်ခါတလေမှာကျမတို့ကသူများကိုပဲတိုးတက်စေခြင်းမီးကိုကိုကိုကြတော့တိုးတက်အောင်လုပ်ဖို့ရန်အတွက်မေ့တကြတယ်မိတ်ဆွေသိလားဖခင်သခင်ကသူများတိုးတက်တာတဲ့ကျမတို့တိုးတက်တာကိုပို့ပြီးတော့လိုချင်တယ်ပြောပါအောင်ငါတိုးတက်တာဖခင်သခင်ပို့လိုချင်တယ် အဲ့ကျမတို့သူများကိုပဲတိုးတက်အောင်လုပ်ပေးနေပြီးတော့အဲ့ဒါနဲ့ပဲအချင်းကုမ္ပဏီပဲနဲ့ကိုယ်တိုင်လဲတိုးတက်ဖို့ရန်အတွက်လိုတယ်အထူးသဖြင့်ဖခင်ကကျမတို့ဘဝမှာကြုံတွေ့စေတဲ့အရာအားလုံးကကျမတို့တိုးတက်ဖို့ရန်အတွက်ပဲဖြစ်တယ်အာမင်အဲ့တော့ကျမတို့ဖိလိပ္ပိဩဝါဒစာခန်းကြီး၄အငယ်၁၂-၃မှာရှောက်ချခြင်းကိုလကောင်းကြွေဝခြင်းကိုလကောင်းခံရတဲ့ဝါစွာစားခြင်းမသိခြင်းစီးစိမ်ရှိခ
Amen. Pedro ပြောတယ်ငါအရာခသိန်းကိုဂျုံရတယ်ရှုံချခြင်းလေးဂျုံရတယ်ကျွေးဝခြင်းကိုလည်းငါဂျုံရတယ်ဒီနှစ်ခုကလုံးဝ opposite ဖြစ်တယ်ရှုံချခြင်းဆိုလူတွေကြိတ်ရခြင်းကျွေးဝခြင်းဆိုတာကတော့အောင်မြင်ခြင်းနေဟုတ်လားအဲ့ဒီပြဝဆိုဆော့ခြင်းသူခံရတယ်လို့မွတ်သိမ့်ခြင်းကိုလည်းသူခံရတယ်စီးစိမ်ရှိတဲ့အချိန်ဂျုံရတယ်လို့ဆင်းရဲခြင်းကိုလည်းသူခံရတယ်အဲ့ opposite အရာတွေအလေအလေသူဂျုံရတယ်ဒါပေမဲ့သူပြောတဲ့အရာလေးကဘာလဲအရရဲ့တွန်းနိုင်အရာရာသင်မိပြီတဲ့ hallelujah အဲ့တော့ကျမတို့ကိုဖခင်ကဒီမြေကြီးမှာကျမတို့အသက်ရှင်တဲ့ကာလမှာကြုံတွေ့စေတဲ့အရာတွေကသူများအတွက်ပဲမဟုတ်ဟုတ်တယ်ကျမတို့အမှုတော်ဆောင်တဲ့အခါမှာ
ကျမတို့ရဲ့အသက်ရှင်ခြင်းကလူတွေကိုအစေခံရတယ်လူတွေကိုပြောင်းလဲဖို့ရန်အတွက်အမှုတော်ဆောင်ရတယ်မှန်တယ်ဒါပေမဲ့ကျမရဲ့ခံယူချက်ကဘာလဲဆိုတော့ကျမရဲ့အသက်ရှင်ခြင်းဟာနံပါတ်1ကျမရဲ့အမှုတော်ဆောင်ခြင်းနံပါတ်2ရွေချက်ကဖရာသခင်အတွက်ဖြစ်တယ်ဖရာသခင်ကိုကျမချစ်တယ်ဖရာသခင်ခေါ်တဲ့အတွက်ကြောင့်သူရဲ့အမှုတော်ကိုကျမလုပ်ဆောင်ရတယ်အဲ့တော့ကျမရဲ့အမှုတော်ဆောင်ခြင
ကျမအမှုတော်ဆောင်နေရလူတွေပြောင်းလဲဖို့ရန်အတွက်မဟုတ်သေးဘူးနံပါတ်1အနေနဲ့ကျမပြောင်းလဲဖို့ရန်အတွက်ကျမလုပ်နေတာဖြစ်တယ်နံပါတ်3ကျမပဲလူတွေပြောင်းလဲဖို့ရန်အတွက်အမှုတော်ဆောင်တာကျမတို့ဒါတည်တည်ချာချာသတ်မှတ်ထားဖို့လိုတယ်ဘာကြောင့်လဲဆိုတော့ကျမတို့အမှုတော်ဆောင်တဲ့အခါလူတွေတအားပြောင်းလဲစေချင်တယ်အဲ့ဒီအခါမှာအချို့လူတွေကကိုပြောင်းလဲစေချင်တဲ့အချိန်မှာကိုပြောင်းလဲစေချင်တဲ့ပုံစံမျိုးနဲ့မဖြစ်လာရင်ကျမတို့ကစိတ်တက်ကြအမှုတော်ဆောင်တဲ့အခါကျမကလူချို့တွေကိုဟာအရင်စေတနာရှိတယ်ကိုပြောင်းလဲတယ်လို့ပေါ့နော်ကိုဖျားကိုချစ်ပြီးဖျားနောက်ကိုလုံလုံလိုက်တယ်လို့ဖျားခင်တို့ဆိုဘာမစိုးလုံးမေဆိုရင်ဆန္ဒနဲ့ကျမဘဝကိုစက္ကတ်ထားတယ်ဘာမှကျမပြန်မယူဘူးကိုရောကြိုက်တာလုပ်ပါကျမဘဝရဲ့အစိတ်ပိုင်းအားလုံးကိုရောကြိုက်တယ်လို့ယူပါတော့မှကျမစက္ကတ်ထားတယ်အဲ့လိုပဲလူတွေကိုလည်းကျမအယံဖြစ်စေချင်တယ်ဒါပေမဲ့လူအချို့တွေကအဲ့လိုစက္ကတ်မှုမျိုးမရှိတဲ့အခါအစတုန်းကတော့အရာဖျားနောက်ကလိုက်မယ်ဖျားတော့ငါလုံမယ်လုံမယ်ဆိုပြီးတော့လိုက်လာပြီးလမ်းတစ်ဝက်လောက်လေးကြာအောင်ပြန်လှည့်သွားတဲ့အခါမျိုးတွေမှာအယံခံစားရတယ်ကျမအဟကိုရလာရင်ထဲမှာဖျားသခင်ရဲ့ဘာဖြစ်လို့တို့တွေအဲ့ဒါလိုဖြစ်တာလဲကိုတို့ဘာကြောင့်တို့ကိုအဲ့လိုဖြစ်ခွင့်ပေးတာလဲတို့ကိုပြောင်းလဲပေးပါလားကိုတော့ကျမအဲ့လိုမျိုးပြောတယ်နော်ဆူတောင်းတယ်ဖျားကိုကျမအဲ့လိုအပြစ်တင်မိတယ်ကျမရဲ့ဝိညာဉ်ကောင်းဆောင်လဲကျမပြောပြတယ်ဒီလိုဖြစ်သွားတယ်ကျမသူ့အရန်ပြောင်းလဲစီချင်တာဖြစ်စီချင်တာအဲ့လိုပြောတဲ့အခါကျမဝိညာဉ်ဖခင်ကဘာပြောလဲဆိုတော့ဆရာကြီးတို့ပြောင်းလဲဖို့ထက်မင်းပြောင်းလဲဖို့ဘုရားခင်ပိုစိတ်ဝင်စားတယ်ဒီအဖြစ်ပြက်ကတို့ပြောင်းလဲဖို့ထက်မင်းပြောင်းလဲဖို့ဘုရားသခင်ပေးကြုံတာဖြစ်တယ်ဘုရားသခင်ကမင်းကိုလူတွေနဲ့ပတ်သက်ပြီးဒီအဖြစ်ပြက်မှာသင်ပေးခြင်းတဲ့အရာတစုံတစ်ခုရှိတယ်ဝါကျွန်မအဲ့ဒီခါမှာစပြီးတော့ပြန်လေပြီးတော့စင်ခြင်းတယ်ဘုရားသခင်ငါ့ကိုအခုချိန်မှာဘာတွေသင်ပေးခြင်းတာလဲဒီအချိန်နေအားဖြင့်ဘုရားသခင်ငါ့ကိုဘာတွေပြောနေတာလဲကျမပြန်ပြီးတော့စင်ကျင်ကြည့်တဲ့အခါမှာဖခင်တခင်ကျမကိုသင်ပေးခြင်းနဲ့အများကြီးရယ်လူတွေနဲ့ပတ်သက်ပြီးတော့ဖခင်ချစ်တယ်လို့ချစ်တတ်ဖို့ရန်ကျမကိုဖခင်သင်ပေးတယ်တစုံတစ်ခုပြန်ပြီးတော့လူတယောက်ကကောင်းမှပဲလူတွေပေါ်မှာစတင်ကောင်းတာမျိုးမဟုတ်ဘဲနဲ့ယေရှုကလူတိုင်းကိုချစ်တယ်လို့အကောင်အဆိုးအယုတ်အမြတ်အားလုံးကိုယေရှုချစ်တယ်ပြည့်စုံတဲ့လူမပြည့်စုံတဲ့လူဖခင်တစိတ်အားကြီးသည်ဖြစ်စေစေအားမကြီးတဲ့လူတွေကိုလည်းယေရှုချစ်တယ်လူတိုင်းကိုဘုရားသခင်ချစ်တယ်လို့ပဲချစ်တတ်ဖို့ရန်တော့ဘုရားသခင်သင်ပေးတယ်လူတိုင်းကိုယေရှုကအချိန်မျိုးပြန်လဲပြီးကြိုးစိုးတယ်လို့ပဲကြိုးစိုးတက်ဖို့ရန်နှလုံးသားမျိုးရှိဖို့ရန်ဘုရားသခင်ကျွန်မကိုအဲ့ဒီအဖြစ်ပြက်ဒီအဖြစ်သင်ပေးတယ်အချို့သောလူတွေဘုရားတို့တောက်လောင်နေခဏနေမတောက်လောင်တော့ဘဲနဲ့ပြန်ပြီးလဲသွားတဲ့ချိန်ရှိအဲ့ဒီခါမျိုးမှာကျွန်မတို့ကနော်တခါချီနှောင်ထားမယ်တို့နော်ဘာကြောင့်မို့ဖခင်နဲ့ပတ်သက်ပြီးတော့သူကရင်ရှင်မလုပ်ရတာလေဟုတ်တယ်ဖြစ်စီချင်တာပေါ့နော်ဒါပေမဲ့လူတိုင်းကကိုယ့်လိုမဟုတ်ဘူးလူတိုင်းကကျမတို့နဲ့မတူဘူးဖြစ်တယ်ဥပမာကျမကဖခင်နဲ့ပတ်သက်ပြီးတော့ကျမဗရင်ညင်ဖွဲ့ထားတဲ့လူဖြစ်တယ်ဆရာပြောတဲ့အတိုင်းပဲနော်ဖခင်သခင်ကသူများပြောင်းလဲဖို့ထက်ဗရင်ညင်မဖွဲ့ထားဘဲနဲ့ကိုယ့်အကိုကြိုက်တယ်လို့အသက်ရှင်မှုဆုံးဖြတ်တဲ့လူတွေပြောင်းလဲဖို့ထက်ဗရင်ညင်ဖွဲ့ထားတဲ့ကျမပြောင်းလဲဖို့ပို့ပြီးတော့ဖခင်ကစိတ်ဝင်စားတယ်ကျမပြောင်းလဲတယ်ဆိုရင်ကျန်တဲ့အရာရာပြောင်းလဲလာမှာဖြစ်တယ်ကျမပြောင်းလဲတယ်ဆိုရင်ဖခင်ကကျမနဲ့လုပ်เสียအများကြီးအနာဂတ်မှာရှိတယ်အချို့လူတွေကတော့သူတို့ရဲ့အသက်တာကိုအဲ့လောက်ကြီးအထိဘဝတစ်ခုလုံးကြီးစက္ကတ်ထားတာမဟုတ်ဘူးအဲ့အတွက်သူတို့ပြောင်းလဲတာမပြောင်းလဲတာသူတို့ရဲ့ဆုံးဖြတ်ချက်အပေါ်မှာပဲရှိနေသေးတာကျမကတော့တကယ်ဒီအချိန်လေးမှာသင်ယူမယ်ဆိုရင်အနာဂတ်မှာဖခင်ကျမနဲ့လုပ်လို့ရတဲ့အရာအများကြီးရှိတယ်ဖခင်ကျမကိုသွန်သင်ပေးတယ်ကျမရဲ့နှလုံးသားသူ့လိုဖြစ်လာဖို့ရန်အတွက်သူမြင်တယ်လို့မြင်တတ်ဖို့ရန်အတွက်သူခံစားတယ်လို့ခံစားတတ်ဖို့ရန်အတွက်ဖခင်ကျမကိုလူအမျိုးမျိုးနဲ့ဘဝမှာကြုံတွေ့စေပြီးတော့ကျမကိုသင်ပေးတာဖြစ်တယ်အဲကြောင့်မို့အားပေးခြင်းနဲ့သူများပြောင်းလဲဖို့အမှုတော်မဆောင်ပါနဲ့ကိုပြောင်းလဲဖို့အမှုတော်ဆောင်ပါအမှုတော်ဆောင်ခြင်းအားဖြင့်သူများတိုးတက်သွားဖို့ပဲအမှုတော်ဆောင်တာမဖြစ်ရကိုတိုးတက်ဖို့ရန်အတွက်အမှုတော်ဆောင်ပါ
จม้าเยอหมู่รอซองเจิมจม้าเจซุรอตะเกฉีม้วนน่ะจม้าอะยันโตตัดตัวเลยดิอหมู่รอซองกาละ12นาทีอะตั่วมาจม้าอะยันโตตัดตัวเลยจม้าเปียงเลตัวเลยจม้าเยอตวยขอรีลุงเกะ12นาทีกะสาราอีเนอะคุสาราอีเนมะดูรอบผิดเลยอะยินน้องก็ซอยคอนฟิเดนซ์มะชีลูรีชีมาอหมู่ซองพูยันด้วยจม้าจောက်ยวนน่ะเตียโฮบุเลยจောက်เลยดาใบแม้ 12နှစ်ကာလအတွင်းမှာဖရာသခင်ကျွန်မအမျိုးမျိုးကြုံစေတယ်အမျိုးမျိုးသောလူတွေနဲ့ကျွန်မကိုပေးတွေ့တယ်ကျွန်မကိုဘစ်အပ်လုပ်ပေးတဲ့လူချို့တွေနဲ့တွေ့တယ်ဟာဆရာမတို့တရားဟောရအရင်ခွန်အားရတယ်နော်ဆိုဘစ်အပ်လုပ်ပေးတဲ့လူနဲ့တွေ့တယ်လို့ကျွန်မတို့တစ်ခါတည်းမှာဝေဖန်တဲ့လူတွေနဲ့လည်းကျွန်မကိုကြုံတွေ့စေတယ်ဒါလိုမျိုးတရားဟောရင်နောက်တစ်ခါမလာတော့ဘူးဆိုတဲ့လူမျိုးတွေဟုတ်လား
Lurie compliment upon my jama, Jane young yenium, Mahopene, Lurie, Ape is a garbo, my bejama, wow, tease out her move. Payadakin, Ape is a garbo, my tease up way, Payajama of them beat it. Jamai strength, Jamai con agu, Payadkin siani, so you the poyandra. Ape de Michile. Nim pay muri joyan, Payadkin tangani, so you rekama, Jama, blue gala, mamma, so. Po biro, Payane, but that be confident, Sheila. Longer the son of Nega Sarain, Akusarain, Madura, Pajangle. Lu a mumune jomiare drejang. A chini, a mumune jma jomiare a drejang. Kake muri jomiare a drejang. Simbi muri jomiare a dra. Abe muri durine jomiare a dra. Ama bere durine jomiare a dra. Erali along a papi silis or jamago mold lope. Jamago bone to embede. Dabbe me, Tibo a misery. Jamaru blue can you lays what they do aegi. ကျမတို့အဲ့ဒီအချိန်လေးကိုကြုံနေခါမှာခါတိမှုတွေနဲ့တုံ့ပြန်မယ်ဆိုရင်တော့ကျမတို့ပိုကောင်းတဲ့လူဘယ်တော့မှမဖြစ်လာနိုင်ပိုးလူလိုမျိုးဖြစ်ရမယ်ပိုးလူကအရရနိုင်အရာရာငါတင်မိတယ်အချိန်လေးတွေအတီးတီးမှာကျမတို့ကကောင်းတဲ့အရာကိုပဲတင်လာခဲ့ဖို့ရန်လို့တယ်လူအချို့တွေတင်ကိုကဲရဲတဲ့သူဝေဖန်တဲ့သူဒါမှမဟုတ်ရင်တင်ကိုကြောက်ချတဲ့လူတစ္ဆာဖောက်သွားတဲ့လူဒီလူတွေနဲ့ကြုံရတဲ
lanayu. Tama mo ilete mo abe re lurine be chongya re khamate ha mana jibwa me so yin le. Tama po kao ne lume phe lanayu. Phyat khen ha jama rogo ayaya ma ayaya hu ten khai ne. Kaam po yin adwa. Phyat khen jama rogo ten pe re. Eri khama ten gan zao kaam mo zwa yuta po lo re. Jama amuro sao ne khama na thao ne san na khu ne ma. Mame ya ya jama ro. တပည့်တော်ဖြစ်ကျန်းစာကျောင်းကိုအချိန်ပြည့်လုတ်ဖို့ရန်အတွက်ဖြစ်လာတယ်အစားတော့ကျွန်တော်တို့အချိန်ပိုင်းကျောင်းအနေနဲ့ပဲဖွင့်တယ်ဒါပေမဲ့2003မှာကမ်ဆိုက်တစ်ခုမှာအချိန်ပြည့်ကျန်းစာကျောင်းဖွင့်ဖို့ရန်အတွက်ကျွန်တော်စတင်လုပ်ဆောင်တယ်ကမ်ဆိုက်မှာလုတ်တဲ့အခါမှာကျွန်တော်ယုံကြည်ခြင်းနဲ့အများကြီးထားရပါတယ်ဘာဖြစ်လို့လဲဆိုတော့ဒါ ຕົ້ມລະບໍເນາະຈົ່ມມາລູງ້າປີລູເລີຍອີ່ນິຍາມາວີຈີອັບພິນເນາະຊີເລຈີແດ່ແຕ່ແມ່ຢູ່ປາຍົງກະບາເລີຍສໍອະກອງຊົງຈັ້ງສາຈ້ອງກູເລີຍຂຶ້ນແດ່ເນາະອີ່ນິຍາມາຍີກູກັນນີ້ຊີແດ່ສະເກດກວິນນີ້ຊີແດ່ໄລບຣີນີ້ຊີແດ່ປິໂຕຈັ້ງສາຈ້ອງແດ່ຕ່ວຍປີພຶ້ນຫາແດ່ແຄມໄຊພິດແດ່ອັດແກທີໂອໂລຈີນິດໄຊນແດ່ດີສາຈີໄດດີຊີແດ່ຈ້ອງດາດີເລີຍລາຈິນແດ່
glorious day ပဲ ပိုင်ဆိုင်မှုရံတော့မဟုတ်ဘူးဘုရားကကျွန်မကိုတင်ပေးခြင်းနဲ့အရာတွေအများကြီးရှိတယ်အဲ့ဒီအချိန်မှာကျွန်မလူငယ်လေးเนาะအမှုတော်စဆောင်ခါစားအချိန်လေးဖြစ်တယ်เนาะအမှုတော်ထဲမှာပါဝင်နေတာနှစ်နှစ်သုံးနှစ်ဝင်းကျင်ပဲရှိသေးတယ်ဒါပေမဲ့ဘုရားကလည်းကျွန်မငွေကြေးတွေလည်းအများကြီးကောင်းကြီးပေးတယ်เนาะထောက်ပံ့ပေးတယ်လုပ်ဆောင်ခြင်းနဲ့အရာတွေလုပ်ဆောင်နိုင်ပြီးကျန်းစာကြောင့်မတင်ကြားပေ
အဲ့တော့ဘုရားကကျမရဲ့အသက်တာကိုပြုပြင်ပေးခြင်းတဲ့အရာရှိနေသေးတယ်။
အဲ့ကမ်းဆိုင်မှာကျမတို့ဒီလှုပ်ဆောင်တဲ့အရာကိုအိုဗာစီးကြည့်ပေးတဲ့ကမ်းဆိုင်ရဲ့ဒီအင်ချာ့ချ်ပေါ့နော်အဝတ်လမ်းရင်လည်းလှမ်းလို့ပြထိုင်ကုန်အကြောင်းသားတွေကရွှေ့မိတယ်တော့ဆိုလို့ရှိရင်လည်းသူကပြန်မထားဘူးဆိုရင်လည်းအားကျမအကြီးကြီးဖုန်းခေါ်ဆက်ပြီးတော့ကိုရကိုတကယ်တော့အဲ့လောက်ကြီးမလို့ဘူးဖြစ်တယ်နော်ဒါပေမဲ့လည်းသူကအဲ့လိုမျိုးလို့အဲ့ကျမအစားတော့ကတော့ဒီ
เออฮ่าจม้าลีไอ้นี่มาอังวยผิดตัวชินเนี่ยผิดနိုင်လို့ရှင်เนาะအဲ့လောက်ကွန်ပလိန်များပါတယ်ဆိုတဲ့လူအဲ့ဒီလောက်ထိจม้าတို့ကိုเนาะအထင်သေးပါတယ်စုံမပဲအဲ့ဒီဂျားထဲမှာလောက်ရပါတယ်စုံမပဲจม้าလေးဟိုចောင်းတော့တို့သူကဘေးသွားပြောမလဲจม้าဘယ်လာပြောတာဗောเนาะတခါတည်းသူတော့တာတွေနဲ့မျက်နှာကြီးလေးหนีเย้ပြီจม้าပြောจม้าလေးဟုတ်ကဲ့ပါဟုတ်ကဲ့ပါပြန်ညော်ပြီးပါမယ်အဲ့ဒါမကတင်သူကจม้
ာတိတို့စာရေးပြီးတိုက်မာလေရော
ha chang da ria si kan ma shi bu khang saung ne lu a ma chi bu so pi lo no ta kai lo pyatana li a te te le ba da ba me a chi chi phet twa chma li a yan lan twa da nga ba ri ma le nga ba ri a pye lo mu mi le nga ro ri lout da a yan lon twa da la nga ro si kan ma shi ya la sa ta bi ma ko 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 le twei we sei de a mya yi phet la အဲ့ဒီဟာတွေကျမကြုံရတယ်။အဲ့ဒီမှာကျမစပြီးတော့ဘာဖြစ်လာလဲဆိုတော့ကိုယ့်ကိုယ်စပြီး confident ကျမတည်ဆောက်တယ်။ဘုရားသခင်ကငါ့ကိုဒီအချိန်ဒီမှာသင်ပေးခြင်းနဲ့ရရှိရယ်။ဘုရားသခင်ကငါ့ကိုနော်ငါမှားတဲ့အတွက်ကြောင့်ငါအားနေတဲ့အတွက်ကြောင့်ဒါကိုကြုံစီတာမဟုတ်ဘူး။ငါဒီအချိန်ဒီထဲမှာဆက်ပြီးတော့ငါဘုရားရဲ့အထင်းမှာငါစိတ်ချမှုတည်ဆောက်ရမယ်။တကယ်တမ်းပြောရမယ်ဆိုကိုယ့်ရဲ့အမှုတော်ဆောင်ခြင်းတော်ကိုလေပြောရမယ်ဆိုတွေးဝေးလာတယ်ငါဘိတ်သိမ်များမရှိလို့လားငါမဥဆောင်နိုင်လို့လားဆိုတော့တွေးဝေးမှုတွေအထဲထဲမှာရောက်လာဒါပေမဲ့ပြန်ပြီးတော့ကျမညင်ပယ်နော်ပြန်ပြီးတော့ဖရာသခင်ရဲ့အထဲထဲမှာကျမရဲ့စိတ်ချမှုကျမတည်ဆောက်တယ်ငါလုံနိုင်တယ်ငါအကောင်းဆုံးလုံနိုင်တယ်ငါအကောင်းဆုံးလုံဆောင်မယ်ကျမတို့အကြောင်းသားတွေထဲမှာနော်တည့်ရကြတော့ဘာဖြစ်လဲဆိုကျမတို့ sport day လုပ်တယ် sport day လုပ်တဲ့အခါမှာအဲ့ဒီမှာရေလိုတယ်ရေလိုတဲ့အခါမှာကျောင်းသားတွေရေနဲ့ရေပက်ပြီးဆော့ရတဲ့ sports တစ်ခုပေါ့နော်ဒီ water bomb ဆိုတဲ့ဟာအဲ့တော့အဲ့ဒီဟာကိုသူတို့ကလုပ်ဖို့အတွက်ရေလိုတော့ကျမတို့ရေကျောင်းသားတယောက်ဘာလုပ်လိုက်လဲဆိုတော့အဲ့ဒီနေရာမှာရှိတဲ့မီးသပိုက်လေအဲ့ဒီပုံမှန်အားဖြင့်ဆိုအဆောက်အုံတွေမီးလောင်လို့ရှိရင်ရေကိုထုတ်လို့ရတဲ့ဒီ hose ပေါ့နော်နေရာလေးသူကရှိတယ်ပုံမှန်အားဖြင့်အဲ့ဒီပုံမှန်ကောင်ကနေလုံးဝရေမဖွင့်ရအောင်ဘာကြောင့်လဲဆိုလို့ရှိရင်အဲ့ဒါကိုဖွင့်လိုက်ရင်ဒီမလေးရှားရဲ့မီးသက်ယုံမှာသွားပြီးတော့အလန်းမီတယ်ဒီနေရာမှာမီးလောင်နေပြီဆိုတော့အလန်းသွားမီပြီးတော့ဒီမီးသက်ကားတွေကရောက်လာမှာဖြစ်တယ်အဲ့မကျမတို့ကျောင်းသားတွေကမသိဘူးလေမလေးရှားရဲ့ဒီအလုပ်ဆောင်မှုပုံစံမြန်မာလူမျိုးတွေကဘေးသိမလဲမလေးရှားမှာသူတို့ကနိုင်ငံသားမှမဟုတ်တာเนาะအဲ့တော့ပြီးတော့ဒီလို camp site မျိုးမှာသူတို့ကနေတာလည်းမဟုတ်ဘူးလေပုံမှန်အိမ်မှာနေတာဒါမျိုးတွေမရှိဘူးအဲ့တော့သူတို့ဘုံပိုင်ကောင်းဆိုအကုန်ဖွင့်လို့ရတာထင်ပြီးတော့အဲ့ဒီမီးသက်ဘုံပိုင်ကောင်းယူသူတို့ဖွင့်ချလိုက်အဲ့လိုဖွင့်လိုက်တော့မလေးရှားဟိုးတော့မိသက်ယုံမှသွားပြီးအလန်းမီတော့ဟိုကယုံကိုဖုန်းခေါ်လာနော်ဒီကမ်ဆာရဲ့ယုံကိုဖုန်းခေါ်လာမီးလောင်လာလားဆိုပြီးတော့မေးတဲ့ခါမှာတေးအဲ့ဒါနဲ့ဟိုအမျိုးသမီးကချက်ချင်းပဲရောက်ချလာနော်လာကြည့်လေကြည့်ရောကျွန်တော်တို့လူတွေကအမအေးအေးဆေးဆေးသူတို့ water bomb နေလို့ညာလားဘေးနော်ပလတ်စတစ်ထဲကိုသူတို့ရေးတွေဖြည့်နေတာအမကာရီတော့ဘောသားနဲ့ကျမကိုလာပြောပါလေ။မင်းနဲ့လူတွေကိုနော်ဘာကြောင့်မလို့ဒီလိုမျိုးပေးလောက်တာလဲကြိုပြီးတော့မတိုင်ပင်မဲနဲ့မပြောဘဲနဲ့ဆိုပြီးတော့အဲ့တော့တကယ်တမ်းတော့ပြောရမယ်ဆိုရင်ဒါဟာအတိုက်ခိုက်တစ်ခုဖြစ်တယ်။ဝိညာဉ်ရေးအတိုက်ခိုက်တစ်ခုလည်းဖြစ်တယ်။ကိုယ့်ကိုနော်ဒီဟာစိတ်ပိုင်းဆိုင်ရာမှာကြောက်ရွံ့အောင်ပြန်ပြီးတော့ကိုယ့်အမှုတော်ဆောင်ခြင်းမှာအားနေသွားအောင်အားငယ်သွားအောင်တိုက်ခိုက်တဲ့အရာဖြစ်တယ်။ဒါမှမိတ်ဆွေဖះကကျမတို့ပေးကြုံတယ်အဖះကိုကျမတို့ယုံကြည်ဘာတိုက်ခိုက်မှကျမတို့မခံရတော့ဘူးကျမတို့ဘဝကပန်းခင်းလောက်ပဲရှောက်ရမယ်အရာအလုံးကနူးညံ့သိမ်မွေ့ပြီးကျမတို့ကကောင်းကင်နိုင်ငံမှာနေရတယ်လို့ဒီမြေကြီးမှာဖြစ်နေလိမ့်မယ်လို့စိတ်ကူးမယင်ထားပါနဲ့နော်အဲ့တော့ကြုံရတယ်ဘဝမှာအမျိုးမျိုးတိုက်ခိုက်မှုတွေရန်သွေးတိုက်ခိုက်မှုတွေထိုးနှက်မှုတွေပြောဆိုမှုတွေကြုံရတယ်ဒါမဲ့ဒီထဲမှာကျမအကောင်းဆုံးတုံ့ပြန်လဲကိုယ့်ဘက်ကလည်းဘာမှရန်ဖြစ်စရာအကြောင်းမရှိဘူးလေဘာလို့လဲဆိုတော့ကိုကမှားတာကိုနော်သူများဒေါသထွက်လဲထွက်စခြင်းစရာဘာဖြစ်လို့လဲအလုပ်အရန်ရှုပ်သွားတယ်အဲ့ဒီအတွက်သူတို့ကဘာပေးရလဲဆိုတော့ penalty ပေးရတယ်တကယ်မီးမလောင်ဘဲနဲ့သွားပြီးအလန်းမြည်တဲ့အတွက် ringgit 300မြန်မာငွေဆိုတသိန်းဝန်းကျင်ပေါ့နော်အဲပေးလိုက်ရတယ်နော်အဲ့တော့ဒီຢာကကျမမှာပြန်ပြီးတော့အသင်းတော်မှာလည်းပြန် claim လို့မရဘူးနော်ဘာကြောင့်မလို့လဲဆိုတော့ကိုပဲ site လိုက်ရတာဖြစ်တယ်နော်ကိုလူတွေအားနေတဲ့အရာဘယ်လိုဖြစ်လို့ဘသူကနော်ဒါကိုပေးပေးမှလည်းအသင်းတော်အနေနဲ့အသင်းတော် budget ထဲကနေပေးလို့မှမရတာအဲ့တော့ဒီအရာတွေကျမကြုံရတဲ့အခါမှာဖခင်ကကျမကိုဘာပြောလဲဆိုတော့ဆာရာယီမျိုးကသင်ပေးခြင်းနဲ့အရာရှိတယ်စင်ချင်းမှာအဲ့ဒါကျမစင်ကျင်နေကိုရောကျမဘာလို့ဒါတွေပေးကြုံဒီလိုလူမျိုးဘာလို့ပေးကြုံတာလဲဘာဖြစ်လို့ကျမတို့ဒီလိုချစ်စရာကောင်းတဲ့ចောင်းသားတွေပေးရတာလဲနော်အခါတဲ့ချို့ចောင်းသားတွေကလည်းမိန်းမအင်တာလည်းယောက်ျားအင်တာမှားပြီးဝင်တယ်နော်အဲ့တော့ကြည့်နော်လုံးဝဇက်တိုက်ဖြစ်တယ်တစ်ခုပြီးတစ်ခုတစ်ခုနော် complaint တက်ခြင်းလဲတက်ခြင်းစရာသူတို့ကလည်းသူတို့ရဲ့ပြောရမယ်ဆိုရင်သွားနေကြနေရမဟုတ်ဘူးလေအိမ်လိုမျိုးဖះเจ้าလိုနေရာမျိုးမဟုတ်ဘူးလေနော်ဒါ camp site ဆိုတော့ယောက်ျားမိန်းမအိမ်သားတေချာမကြည့်မင်းနဲ့ဝင်မိတာနေမှာပေါ့เนาะအဲ့တော့အေးဒါမျိုးတွေကြုံရတဲ့ခါဖះကကျမကိုစင်ကျင်ခိုင်းတဲ့ခါကျမစဉ်းစားတယ်ကိုရောဒီအချိန်ဒီမှာကျမကိုဗာသင်ပေးကြတယ်ကျမကိုဖះပြောတယ်စိတ်ရှိပါလူတွေကိုစိတ်ရှိပါလူတွေကိုတီးခံပါကိုမှားနေဖြစ်စေ
Mandy Pissy, Gowns on your Loga Palace or the Camboy and Rapid. The Gero Jamai and Mamuba, a jam die a mapped, Tammy Gowns on so valley. Dowin, you yare. Go mamma, go mamma, Dowin, you are. Ha, my blind and go can yare so bureau. Now I'm a bionis, so top and bureau lumia. Gowns on sura, gong can yare. Gong shall low lumia, gongs on so, hola, gongs on so, gong can. Ero, pay out my jamal, jamai leadership ne but the bureau, jamago, molding loaded, bone twin, a gongs on the out ye, say need the board ham you she la boy and the jamago. ပုံသွင်းတယ်ခံနိုင်ရင်ရှိဖို့ရန်အတွက်ဆွဆွဲခံရတဲ့အခါဒီမှာလေပြုံပြုံလေးနဲ့ပြန်ပြီးတုံပြန်ဖို့ရန်အတွက်ခရစ်တော်ရဲ့နာမကိုထောက်ပြီးဟုတ်တယ်ကျမယံပြန်ဖြစ်လို့ရှိရင်ကျမသေုံစရာလေသူများရဲ့ရှေ့မောင်မှာဘေးဘုံတော်ထင်ရှားမလဲเนาะသူကတော့ယံဖြစ်လို့ရတယ်သူကလောကသားလေကျမကဖျားတာဖဲအဲ့ဒီအပြင်ကျမအမှုတော်ဆောင်သူယံဖြစ်တယ်လို့ကျမပြန်ဖြစ်လို့မရဘူးလူရှိမှလေဖျားဖို့မထ
ကျမစင်စားတယ်အကယ်လို့များအဲ့ဒီလိုမျိုးသားကျမမကြုံခဲ့ရဘူးဆိုအခုချိန်မှာဆာရာကြီးကရင့်ကျက်တဲ့လူတယောက်မဖြစ်နိုင်ဘုရားခင်ကျမကိုကြီးမားတဲ့အတင်းတော့အလာမှာမဟုတ်နည်းနည်းလေးနဲ့စိတ်ဆိုး နည်းနည်းလေးဆိုလဲကိုယ်အပြောရင်မခံနိုင်ဟဟအခုဆိုရင်အဲ့ထက်တော့မကတော့အပြောခံရတဲ့အရာတွေရှိသေးတယ်ဒါပေမဲ့ဘုရားခင်ကျွန်မကိုခံနိုင်ပြီးလိုက်ပြီဖြစ်တယ်ဟာလေလုယာအဲ့တော့ဘသူ့ဘာပြောပြောကျွန်မကမခံစားဘူးဖြစ်တယ်ဟာမေးဘာလို့လဲဆိုတော့အဲ့ဒီလိုမျိုးရတယ်ကြုံခဲ့ပြီးဖြစ်တဲ့အတွက်ဘုရားကျွန်မခံနိုင်ပြီးတယ်နော်ဘုရားကကျွန်မကိုတီးခတ်မှုနားလည်မှုလူတွေနဲ့ပတ်သက်ပြီ
ayahu, tembe ni lah, pshite. Rejemaru di, kau cungyare ayahiku. Tengah sah jumala, damu, khati biro, jangan le tumpi mala. Rejemaru bagani, wicaya mala pshite. Luri ne pata pshem pshem, achi ni ri ne pata biro pshem pshem. Jodoh achi ni ri, tenjo, cawu nzi kau ne achi ni ten cungyare, mana ya cuma piok he dulu. Malaysia atau cuma labu tu, cuma cuk, kan ni macam tonya air. Tapi cuma tu jauh siap sih deh. Lucu dia orang cuma apa orang. Tapi yang ni lomi sih lola mesti u Malaysia ni uin lomi ada. Jauh juga hari ni air sih. Tapi cuma sepi lo, sompi deh. Belok kay kay sih sih. Tapi yang ngah Malaysia ni belok suai balu tak kama mampir di ubi deh. Ada tu jang ngah tapi yang sekarang lomi lo ngah mesti wah ngah sepi lo tuan lusa ni mabe. Tapi yang kini ngah macam ngah selong ni mabe. Ini hari apa sih? Cuma road total lah sih. Akak kiri deh mah, luai luai ni, lama shorter do. Macam akak kiri jual orang cuma, akak kiri lagi sama sih. Akak kiri orang payah alu mesir, alu mahu. Payah dengan alu sih lama sih lah so. Sensi macam ayat awam pilih deh. Payah ni cuma change ruam deh. Tapi sekarang wujud ni cuma harus gak jual cuma naik awam deh. Wujud ni harus gak jual alu bahasa. Belu akak akak cuma harus selalu ni mah deh. Belu si dah beri sih selalu ni mah deh. Eh, betul piang ni doa le, cuma piang ni doa le. Cuma ni aduh tu, lagi piang ni lelu cula sih, cula mah piang ni lelu rile sih. Mah piang ni lelu rile doa, cuma sih dah macam. Ari aji ni dia cungjian apa? Cula lule so cuma aje ni mian pi lai ada sih le. Cula lule piuzu le, kama cuma energy le. Cula lule so simpan lai ada, daya hol lai ada, no nyalung bau. Pile pi, apa ni best life ya tuar lelu le sih ye. Ame ini lulu alam cuma cungjian apa ni terus piang le, macam piang le lo cuma mesti. Dah macam mana? Ayam piang le tuar le, ayam tuda tuar le, dia tu cuma Jesus je na. Macam ni, cuma lo piang le lah ye. Ayah ya piang le lah ni me. Cuma lo ayam piang le ye. Ayah ya piang le lah ni me. Ame, lo tu niau piang le yang lupa jual ada. Kau kau piang le puyan tu. Biasa malu, alam tu tak dong kong apa je na. Pade, ayah ayah mah, ayah ayah aku, tenju malu alam aku apa je. Ayah cincin yang aku pihak kengkang juga bebas sih.